ဒီတစ်ပတ်အမေရိကန်သုံးအင်္ဂလိပ်စာအစီအစဉ်မှာတော့မြန်မာနိုင်ငံရေလောကမှာသုံးလုံးတဲ့ EDM အသုံးတချို့ကိုဒေါ်လာတန်ကဂျော့ဂျ်ဝင်းနဲ့အတူတင်ပြထားပါရရှင်မင်္ဂလာပါအမေရိကန်သုံးလိပ်စာအစီအစဉ်ကနေကြိုဆိုပါရစေ။မင်္ဂလာပါ Welcome to English American Style ဒီပါ English American Style ကန္တာမှာမြန်မာနိုင်ငံရေးလောကမှာသုံးလုံးနေတဲ့ idiom အသုံးတချို့ကိုတင်ပြပေးပါမို့ပထမဦးဆုံးတင်ပြပေးမယ် idiom အသုံးကတော့ not out of the woods ဒီပါလေ not out of ကအပြင်ဘက်ကိုမရောက်သေးတာ the woods ကတစ်တော့ဆိုတော့စကားတစ်ခုနဲ့တိုက်ရိုက်ဒီဘက်ကတော့တစ်တော့အပြင်ဘက်ကိုမရောက်သေးတာဖြစ်ပါတယ်။တစ်တော့လို့ဆိုရမှာအခက်ခဲပြဿနာဒုက္ခအသက်အန္တရာယ်စူးကြောက်ကလုံးစာတီတို့ကိုတင်စားပြောထားတာဖြစ်ပါတယ်။ဒါကြောင့် idiom ဆိုတဲ့ the white debate ကတော့အခက်ခဲတွေရင်ဆိုင်နေရတဲ့လူတူအနေနဲ့အခြေအနေဟာနည်းနည်းကောင်းလာပြီမဲ့လို့လေလုံးဝတော့မကောင်းသေးတာဂွင်းလုံးကျွတ်တော့အခက်ခဲတန်ကနေမလွတ်သေးတာကိုဆိုလိုတာဖြစ်ပါတယ်။ဥပမာအသေးအံဖြစ်နေတဲ့လူနာတူအနေနဲ့သက်သာလာလို့အသက်အန္တရာယ်စိုးရိမ်ရတဲ့အနေအထားမျိုးမှာမရှိတော့ပြီးမဲ့လို့လေအခြေအနေကတော့လုံးဝစိတ်မချရသေးဘူးဆိုရင် not out of the woods ဆိုတဲ့အသုံးကိုရည်ညွှန်းသုံးနိုင်ပါတယ်ဒီအသုံးကို American ပြည်ထောင်စု Texas ပြည်နယ်ကိုဩဂုတ်လ25ရက်နေ့ကမုန်တိုင်းအဆင့်၄ရှိတဲ့ Hurricane Harvey တိုက်ခတ်ခဲ့ရမှာ American မုန်တိုင်းသမိုင်းမှာအများဆုံးလို့ဆိုရမယ့်လက်မှတ်50မိုးရွာသွန်းခဲ့တဲ့အတွက်အန္တရာယ်လဲကြီးသမိုင်းလဲတင်တဲ့မုန်တိုင်းလို့ဆိုကြပါတယ်ဒီမုန်တိုင်းနောက်ပိုင်းအပြော်သွားပြီမဲ့လို့လေမြည်ရရှာမှုကြောင့်မုန်တိုင်းသင်ဒုက္ခတွေတွေ့တော့ဆက်လက်ဒုက္ခကြံရှိနေသေးတယ်ဆိုတာကို DHS တို့ခေါ်တဲ့အမိမြေလုံခြုံရေးဌာနယာယီဝန်ကြီးကသတင်းစာရှင်းလင်းပွဲကျင်းပရာမှာမုန်တိုင်းကတော့အပြော်သွားပြီမဲ့လို့လေမုန်တိုင်းတန်ကနေမလွတ်သေးဘူးလို့သတိပေးကြရမှာဒီအသုံးကိုရည်ညွှန်းသွင်းကြတာဖြစ်ပါတယ်ဒါကြောင့်သတင်းမီဒီယာတွေက DHS warningWe are not out of the woods yet on Harvey လို့သတင်းကောင်းကြီးတွေမှာရေးသားဖော်ပြခဲ့ကြတာဖြစ်ပါတယ်။ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ Mary's surgery went fine, but she is not out of the woods yet. Mary ခွဲစိတ်ကုသမှုခံယူတာကတော့အဆင်ပြေပါတယ်။ဒါပေမဲ့လည်းသူ့အခြေအနေကတော့လုံးဝတော့စိတ်မချရသေးဘူးလို့အဓိပ္ပာယ်ရပါတယ်။ဥပမာကိုနောက်တစ်ခါလေ့လာကြည့်ကြရအောင်ပါ။Mary's surgery went fine, but she is not out of the woods yet. To be on the same page. ဖြစ်ပါတယ်။ To be ကဖြစ်တာ၊ရှိတာ။ On ကအပေါ်မှာ။ The same page ကစာမျက်နှာအတူတူဆိုတော့စကားထုံရဲ့ဓာတ်ရိုက်ဒီပဲကတော့စာမျက်နှာအတူတူမှာရှိနေတာဖြစ်ပါတယ်။ဆလိုတာကတော့လူနှူးဖတ်နေတဲ့စာမျက်နှာနံပါတ်ချင်းတူတာကိုဆလိုတာဖြစ်ပါတယ်။ဒီနေရာဖြစ်တော့ဖတ်နေတဲ့စာမျက်နှာချင်းတူတယ်ဆိုကြတဲ့ကောကိုဖတ်တဲ့အကြောင်းအရာကလည်းအတူတူဖြစ်တာကိုဆိုလိုတာဖြစ်ပါတယ်။ idiom ဆိုတဲ့ the white ဒီဘက်ကတော့ကိစ္စရပ်တစ်ခုခုနဲ့ပတ်သက်လို့လူတူးနဲ့နောက်တူးကြားသဘောထားချင်းခံယူချက်သဘောပေါက်မှုအဓိပ္ပာယ်ကောက်ယူမှုကအတူတူဖြစ်တာကိုဒီသဘောတည်းဖြစ်တာကိုဆိုလိုတာဖြစ်ပါတယ်။ဒီအသုံးကိုမြောက်ကိုရီးယားပြည်ထောင်ဖြည့်ရှင်းရေးနဲ့ပတ်သက်လို့သမ္မတ Donald Trump ကမြောက်ကိုရီးယားနဲ့စကားပြောပြီးအပြေရှာလို့မရနိုင်ဘူးလို့ Twitter ကနေရေးသားခဲ့တာနဲ့ပတ်သက်လို့သတင်းတောက်တွေကကာကွယ်ရေးဝန်ကြီး Jim Mattis ကိုမေးမြန်းကြရမှာသူကတော့တန်တမာရေးရအပြေရှာနိုင်မဲ့နည်းလမ်းတွေကတော့အမြဲရှိပါတယ်လို့ဖြေကြားခဲ့တဲ့အတွက်ကြောင့်သမ္မတတွေသူကြားအမြင်ချင်းမတူကြတာကိုသတင်းမီဒီယာတွေကထောက်ပြခဲ့ရမှာ Mattis ကတော့သမ္မတနဲ့သူဟာမြောက်ကိုရီးယားနဲ့ပတ်သက်လို့အမြင်ချင်းတူပါတယ်လို့အလေးနဲ့ပြန်ဖြေခဲ့တာဖြစ်ပါတယ်။ဒါကြောင့် Mattis insiststhat he and Trump are on the same page on North Korea လို့ရေးသားခဲ့ကြတာဖြစ်ပါတယ်။ဒီသုံးနှစ်ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ။ It's important for the ethnic leaders to be on the same page with the Myanmar government on peace talks. တိုင်းသားကောင်းဆောင်တွေနေညီကြရေးဆွေးနွေးပွဲနဲ့ပတ်သက်လို့မြန်မာအစိုးရနဲ့အမြင်ချင်းတူဖို့အရေးကြီးတယ်လို့အဓိပ္ပာယ်ရပါတယ်။ဥပမာကိုနောက်တစ်ခါလေ့လာကြည့်ကြရအောင်ပါ။It's important for the ethnic leaders to be on the same page with the Myanmar government on peace talks. All options on the table. ဖြစ်ပါတယ် all options ကယူလန်အားလုံး on the table ကစပွဲပေါ်မှာဆိုတော့စကစထူရဲ့တဲ့ရိုက်ဒီပဲကတော့ယူလန်အားလုံးကိုစပွဲပေါ်မှာတင်ထားတာဖြစ်ပါတယ် idioms ဆိုတဲ့ the white ဒီပဲကလည်းသိမကွာလာပါဘူးနေ့စဉ်ဘဝမှာ
ကြဒနာတွေပြည်ပခါတွေကိုဖြည့်ရှင်းရမှာတန်တမာရေးဤပဲဖြစ်ဖြစ်စိမဲ့ရေးရဤပဲဖြစ်ဖြစ်ဤမျိုးစုံကိုဖြည့်ရှင်းယူဖို့အားလုံးကိုလမ်းဖွင့်ထားတဲ့ဆိုတဲ့သဘောမျိုးဖြစ်ပါတယ်ဒီသုံးကိုမြောက်ကိုရီးယားကဩဂုတ်လ29ရက်နေ့ကဂျပန်နိုင်ငံပေါ်ဖျက်ပြီးပဲထင်းတုံးပြစ်လုခဲ့တာကိုတုံ့ပြန်တဲ့အနေနဲ့သမ္မတထရမ့်ကတန်တမာရေးရရောစီရေးရရောဤမျိုးစုံကိုလမ်းဖွင့်ထားတယ်လို့ပြောရမှာ Trump or North Korea all options are on the table လို့ three media တွေကရေးသားခဲ့ကြတာဖြစ်ပါတယ်ဒီသုံးနဲ့ပတ်သက်တဲ့ဥပမာကိုလေ့လာကြည့်ကြရအောင်ပါ The company's chairman told board members that all options are on the table in solving the financial problem ကုမ္ပဏီဥက္ကဋ္ဌကငွေကြေးပြဿနာကိုဖြေရှင်းဖို့အတွက်ဤမျိုးစုံကိုထည့်သွင်းစဉ်းစားဖို့လမ်းဖွင့်ထားတယ်လို့ဟုတ်အဖွဲ့ဝင်တွေကပြောခဲ့တယ်လို့ဒီပေရပါတယ်ဥမာကနောက်တစ်ခါလေ့လာကြည့်ကြရအောင်ပါ The company's chairman told board members that all options are on the table in solving the financial problem ဟုတ် English background start မြန်မာသုံးနည်းစာစီစဉ်မှာတင်ပြခဲ့တဲ့ idiom အသုံးတွေကတော့ not out of the woods to be on the same page all options on the tableတို့ဖြစ်ကြပါတယ် English American Sound American Tone English စာစီစဉ်ကို VOA မြန်မာပိုင်းရဲ့ Internet စာမျက်နှာပေါ်မှာသင်ခန်းစာစာဆုံးကိုစာသားနဲ့ဖော်ပြပေးထားပါတယ်ဒီစီစဉ်ကိုဗီဒီယိုကနေလည်းဖန်ယူနားဆင်နိုင်ပါတယ် VOA မြန်မာပိုင်းရဲ့ website လိပ်စာကတော့ burmese.voanews.com ဖြစ်ပါတယ်ရှင် Thank you for watching. See you next time. English American Style English စာစီစဉ်ကိုကြည့်ရှုအားပေးကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ရှင်